အားလုံးမမင်္ဂလာပါနော်ကိုငယ်ချင်းတို့ရေဒီမှာအခုတရင်တစ်ခုကြားတယ်ပေါ့နော်ကိုရတော့တကြည့်လို့မရဘူးသူတို့အခုချိန်မှာလှုပ်ရှုပ်နေအောင်ဆိုတော့လေတင်မေဘူကတိတ်ဆင်မပြေလို့ပါနော်အဲចောင်းသားလေးတွေလည်းအဲចောင်းသားလေးဘယ်နှယောက်ចောင်းသားမောင်နှမနှစ်ယောက်လေပေါ့နော်တွေ့ရလို့ကြားပါတယ်ပြီးတော့လူ6ယောက်ပေါ့နော်အားလုံးမ6ယောက်ပြန်တွေ့ရဖြစ်သွားတာက9ယောက်ဆိုတော့6ယောက်ပြန်တွေ့ပါတယ်ပေါ့နော်အဲ့လိုမျိုးကြားတယ်ကိုတိုင်းတော့တော်ပြီးကြည့်ပြီးတော့တင်လို့မရသေးဘူးဘာလို့လဲဆိုတော့ဒီချိန်မှာသူတို့ကလည်းအလုပ်ရှိရလေရှုံနေကြရဆိုတော့ဟုတ်အဆင်မပြေဘူးလေနော်ဒီတင်ဖို့ကြတော့လေတတော်ကလက်ခံပါမှမသိဘူးနော်အဲ့ကြောင့်ခက်ခဲလေးရှိလို့ပါလို့နော်ဒီအခုကကိုကသွားပြီးတော့သူတို့စီသွားတယ်လို့ထားအောင်လေလူကြီးကအများကြီးရှုံနေမှာလေအဲ့ကြောင့်မလို့အခုကကို6ယောက်ဖြစ်တာကိုနော်ဒီ6ယောက်တွေ့ရလို့ကြားပါတယ်တောင်းသားလေးလည်းပါတယ်ပေါ့နော်ဒီလူကြီးတွေလည်းပါလို့ကြားပါတယ်နော်အားလေးပြောချင်လို့ပါနော်အလုံးမတင်ပေးလိုက်ပါပြီအလုံးမမင်္ဂလာပါနော်အသာတော့နည်းနည်းသီးခံအသာနာလေလို့နော်ချောရလည်းမပြောနိုင်ဘူးစိတ်တွေတိုးနေလို့ဒီမှာကြည့်တွေ့လားအိမ်မပိုင်ရှင်ကိုပြောချင်တာပေါ့နော်ထပ်တူခန်းစားရပါတယ်တဲ့ဖြူဖြူပဲကြီးလေဘာဖြစ်လို့စတစ်ကာတွေကထဲတာပို့လေဟမ်အရန်ပျော်နေရပေါ့ဒီမြဲကတည်းကပူလောင်နေတဲ့အချိန်မှာနော်အရန်ပျော်နေနေပြောချင်တာဟိုမယုံဘူးလားမယုံလားမယုံလားဆိုတော့ဒါလည်းတော့ပိုင်ပါနော်ယုံယုံမယုံချင်းနေနော်မကြည့်ချင်ဘူးလားကြော်ွားလိုက်လေပါလေဝီပြောနေရလဲအချိန်ကုန်ခံပြီးတော့ဟင်ညလို့ကတော့အဲ့လိုမျိုးတွေရွှဲနေကြတာเนาะဒီမှာငါတို့ရွာမှာကြတော့လေတရွာလုံးတရွာလုံးမဟုတ်တနိုင်ငံလုံးပေါ့အခုဆိုအကုန်လုံးပြတ်နေရဆိုတော့အကုန်လုံးဝိုင်းပြီးစိတ်မကောင်းဖြစ်နေတာเนาะဒီလိုဖြစ်သွားတယ်ဖြစ်ပြတ်တယ်ကိုကြားပြီးမြင်ပြီးတော့တိပြီးတော့စိတ်မကောင်းဖြစ်နေကြတယ်เนาะအဲ့လိုမျိုးတွေဝင်ပြီးဗလိန်းနိုင်ရအဆင်မပြေဘူးเนาะတိပြီးတော့အခုဖြစ်သွားတာကเนาะကမင်းကြောထပြီးတော့ရံဖြစ်ပြီးတော့ကမင်းကြောထပြီးတော့เนาะဖြစ်သွားတာမဟုတ်ဘူးဒီလားအဲ့လိုမျိုးရံပြောလို့ရစိတ်တော်ပြောငါလက်ခံနိုင်တယ်ပြောချင်းတယ်လို့ပြောအခုကရေလန်းကြီးတမန်စီးရင်နဲ့လူအများចောင်းသားလေးတွေကောเนาะចောင်းသားလေးရောဒီအခီးတယ်တွေရောပေါ့เนาะ6ယောက်လားအေး6ယောက်6ယောက်ချားတယ်အဲ့လိုမျိုးရေအောက်ထဲရောက်ပြီးတော့ဘလောက်သူတို့ဖြစ်သွားအချိန်မှာဘယ်လောက်လीသူတို့ခန်းစားကြရမလဲဟင်တွေးကြည့်လေအုံတော့မရှိဘူးလားဟင်နော်နောက်တစ်ခါအဲ့လိုမျိုးဝင်ပြီး blame ကြီးပြောကြည့်ဘလော့ပြီးတိလာမကြည့်ကြည့်ကြော်သွားလိုက်တိလာနော်အကုသူတွေများလိုက်ဖြေးပေးနေတာချိန်နေကုန်တယ်တိလာပြီးတော့သူတို့မိပါတယ်နော်ဘလော့ပူလောင်လိုက်မလဲဘလော့ခန်းစားနေရလိုက်မလဲတွေးကြည့်လေနော်တွေးကြည့်ကြနော်အဲ့တော့ကြည့်ပြီးတော့ခရီးတယ်ပေါ့နော်လူကြီးတွေဆိုရင်လည်းသူတို့ကိုမိခိုနေတဲ့မိသားစုတွေရှိမယ်ခလေးငယ်တွေရှိမယ်နော်အခုသူတို့ရဲ့အဲ့လိုမျိုးတွေဖြစ်တော့ဒီသူတို့ရဲ့မိသားစုဝင်ခလေးတွေကဘသူ့ကိုသွားပြီးအကူရမလဲဘယ်လိုရက်တည်မလဲစဉ်းစားကြည့်နော်အုံနောက်ပါရမလားစဉ်းစားကြည့်မင်းတို့ကအဲ့လိုမျိုးတွေရွေးနေတာတိလားငါတို့ကဒီမှာမြင်တွေ့နေရတာနော်အခုတော့လောကပြန်လာတာမှကြည့်လိုက်ကြည့်လိုက်တာပေါ့နော်သူကတမန်သိမ်းမှာစောင့်နေတာပေါ့ဒီသွားပြီးတော့ဒီကဲကဲစေးရေပေါ့ကဲစေးရေကိုစောင့်တာပေါ့နော်တနာဖို့တော်တော်ကောင်းတယ်တိလားသူတို့မပြောနဲ့ကိုရီကိုဘေးရလူတော်မှာရင်ထဲမှာမခံစားနိုင်ဘူးတိလားနော်ဘယ်လိုလာမရွေးကြနေငါစိတ်အရန်တိုးရဲအဲ့လိုမျိုးမရွေးနဲ့တိလားဘလော့မယ်နော်နောက်တစ်ခါအဲ့လိုမျိုးလှုပ်ကြည့်လိုက်အဲဝင်ပြီးတော့မှန်းကြည့်လိုက်နော်ရွေးကြည့်လိုက်ဘလော့ပြီနော်ကောင်းမ